ဒီနေ့ညနေ3:00နာရီတွင်မှာနိုင်ငံတော်တိုင်းပင်ခံပို့ကိုတောင်ဆန်းစုကြည်စင်ကာပူနိုင်ငံကိုလေးရကြာခီးစဉ်ဒီနေ့စတင်လိုက်တဲ့တွင်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ဤတွင်ကြေးဝါကမွတ်စလင်IDB စခန်းကိုအပိတ်သက်ပိတ်သိမ်းလိုက်ပြီဆိုတဲ့တွင်စတဲ့တွင်တွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်။ မင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်ဩဂုတ်လ19ရက်မြန်မာတက်ွေ1300ရာရှိစဉ်ဒီနေ့ဝါကောင်လာဆန်းရှိရဲ့တနင်္ဂနွေနေ့ညဘလက်တဲ့အာရှတန်RFA ရဲ့မြန်မာဝိုင်းစီစဉ်တွေကိုရန်ကုန်မြို့RFA ရုံးဝဲကနေတိုက်ထုတ်လွှင့်နေပါပြီကျွန်တော်ကတိုက်စီမှာပါမင်္ဂလာပါရှင်ကျွန်မတက်စုအောင်ပါဒီနေ့တို့သတင်းတွေကိုစပြီးတော့ပြောပြပေးပါမယ်ရှင်နိုင်ငံတော်တိုင်းနိုင်ငံပို့ကိုတောင်ဆန်းစ
ဒီနေ့ကြာခီးတောင်းရောင်းမှာဖြစ်ပါတယ်ဂျွန်ဆန်စုကြည်အားစင်ကာပူနိုင်ငံကိုလှုပ်တဘောခီးစင်နဲ့၄ရက်ကြာလာရောက်မဲ့အကြောင်းစင်ကာပူနိုင်ငံဇာတိဌာနကမနေ့ကသတင်းထုတ်ပြန်ထားပါတယ်ဒီနေ့ဩဂတ်လ၁၉ရက်နေ့ကစပြီး၂၂ရက်နေ့ထိ၄ရက်ကြာတောင်းရောင်းမဲ့ခီးစင်မှာစင်ကာပူတမန်တော်နယ်နဲ့တွဲဆုံသွားမှာဖြစ်ပြီးစင်ကာပူဝန်ကြီးချုပ်လီရှန်လောဝါယီဝန်ကြီးကိုရှားထောင်
ကျွန်တော်တို့ရဲ့ဒီမိုကရေစီပြည်ပြောင်းလဲမှုလုပ်ငန်းစဉ်မှာကျုံတွေ့ရတဲ့အခက်အခဲတွေနဲ့အောင်မြင်အောင်ရှေ့ဆက်ဆောင်ရွက်မဲ့အခြေအနေတွေကိုကမ္ဘာနိုင်ငံတွေသိရှိအောင်မြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးစိန်ခေါ်ချက်နဲ့ရှေ့ဆက်ရမဲ့ခီးဆိုတဲ့ကောင်းစဉ်နဲ့မိန့်ခွန်းပြောကြားမှာဖြစ်ပါတယ် စင်ကာပူဝန်ကြီးချုပ်ပါဝင်စင်ကာပူနိုင်ငံရဲ့ထိပ်ပိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံရမှာမြန်မာနိုင်ငံစီးပွားရေးဆိုင်ရာအခြေဆက်ဆောင်ရွက်မှုယင်းနှစ်မြောက်နယ်မှာကိစ္စရွက်တွေနဲ့အာဆီယံရေးတွေကိုအမြင့်ချင်းဖလှယ်သွားမယ်လို့သိရပါတယ်။ဒေါက်ဆန်စုကြည်ဟာပြီးခဲ့တဲ့2019ခုနှစ်နိုဝင်ဘာလကလည်းစင်ကာပူနိုင်ငံကိုပထမဆုံးချိန်တွားရောက်ခဲ့ပြီးစင်ကာပူဝန်ကြီးချုပ်လီရှန်လ
Jango, Abita Pitain Labilu, Lumon and Kazane, Pilania Chatai, Wujitana, New Jaimu, Dada Anturinga, Dinipiovare, Pier and Natal Sana Kunega, Shakai Minima Pipoga, Paripa Karija, Jodo Mubomani Tainet, Muslim Aina Sukhisan Hazune, Dui, Ah, Eating Jiwa, Shibia, Nitan Gaja, Chapare, Aisanga Ruga, Devinet, the board to Ninaimuya, Tulu Mulaniama, Telenia Mabibe, Eating Jiwa, and Alpha Leguinima. လုံးချင်းနေနေဆောက်လို့ပြီးပြန်လဲနေရာချထားဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလိုစကန်ပိတ်သိမ်းလိုက်တဲ့မွတ်စလင်တွေရဲ့ရှိရှိရည်တည်နိုင်ရေးအတွက်အစိုးရဘက်ကဆက်လက်ပံ့ပိုးကူညီသွားမယ်လို့လည်းညွှန်ကြားမှုတောက်တာအောင်သူဝင်းကပြောပါတယ်။